မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ108 FM Facebook Page မြစီမ News in Burmese Facebook Page နဲ့မြစီမ108 FM Podcast တို့မှာနားဆင်ပါပြီ။မြစီမရေဒီယိုကိုစောင့်မျှနာတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ကျန်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ဇူလိုင်လ4ရက်ကြာသပတေးနေ့မနက်ဖြန်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်7:00နာရီကနေ8:00နာရီခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျွန်မတို့ရွှေနွယ်ပါဒီကနေ့မနက်မှာတော့မတရားကစစ်ကောင်စီစခန်းရှိခုတင်းယူထားတဲ့မန္တလေး PDF ကစင်ကူးမြို့မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်း6ခုကိုထပ်မံသိမ်းပိုက်လိုက်တဲ့တဲ့ရင်နဲ့အတူဒဝဲခရိုင်မှာတလအတွင်းစစ်ကောင်စီတပ်ကပုံမှုအပါဝင်48ဦးသေဆုံးတဲ့ဆိုတဲ့တဲ့ရင်တွေအပါဝင်နောက်ဆုံးရပြည်တွင်တဲ့ရင်တွေကိုနားဆင်ကြမှာဖြစ်ပါတယ်အဲ့ဒီနောက်မှာတော့နောက်ဆုံးရနိုင်ငံတကာသတင်းတွေနဲ့မြစီမရေဒီယိုနဲ့သကောခေါ်တဲ့အွန်လိုင်းမဂ္ဂဇင်းတို့ပူးပေါင်းတင်ဆက်ထားတဲ့ຫນွေဦးခေါ်တဲ့အမှုပညာကဏ္ဍကိုလည်းနားဆင်ကြမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးမှာပါ။ကိုဆိုင်ခန့်နဲ့အတူတင်ဆက်ပေးပါမယ်ရှင်။နောက်ဆုံးရပြည်တွင်တဲ့နယ်ကိုတန်းဆင်ကြပါမယ်။မန္တလေးတိုင်းစင်ကူးမြို့နယ်ကစစ်ကောင်စီရဲ့စခန်း6ခုကိုသိမ်းပိုက်ရရှိပြီးစစ်တုံးမှန်73ဦးထပ်မင်းအရှင်ဖမ်းမိထားတယ်လို့မန္တလေး PDF ကဇူလိုင်လ3ရက်နေ့ညနေမှာသတင်းထုတ်ပြန်ပါတယ်။စင်ကူးမြို့နယ်မှာရှိတဲ့ဒိုးနယ်ရွာတပ်စခန်း၊နတ်ဟတ်ရွာတပ်စခန်း၊မာလဲဆဲရှင်းလင်းဆောင်တပ်စခန်း၊ရွှေမာလဲဇေဒီတပ်စခန်း၊ရွာတော်လေးတပ်စခန်းနဲ့နယ်ယုံရဲစခန်းတို့ကိုအပြည့်အသက်သိမ်းပိုက်ထားပြီးဖြစ်တယ်လို့ထုတ်ပြန်ထားတာဖြစ်ပါတယ်။ဒါအပြင်လက်နက်မျိုးစုံ40ကျော်နဲ့ခရံအများပြားကိုလည်းတင်စီရရှိထားပြီးစစ်တုံးမှန်73ဦးလောက်ကိုလည်းအရှင်ဖမ်းမိထားတယ်လို့ပြည်သူ့ကော်မတီတမရမန္တလေး MDY PDF ကတပ်ပုံမှန်တမ်းအနေနဲ့တကွာအသိပေးထားပါတယ်။စင်ကူးစစ်စင်ရေးတဲ့အတွင်းစင်ကူးမြို့နယ်ပါကဖာကထောက်ပို့ဆိုင်ရာကိစ္စရပ်တွေပံပိုးကူညီလျက်ရှိတယ်လို့ဆိုပါတယ်။စင်ကူးနဲ့မိုးကုတ်နဲ့မတရာနီတို့စားပြီးတော့တိုက်ခဲ့ကြတဲ့တိုက်ပွဲပြင်းထန်တဲ့ပေးဆက်မှုအထူးကိတ်တွေရှိပါတယ်လို့မန္တလေး PDF ရဲ့ကာကွယ်ရေးတပ်ဖွဲ့ဝင်တို့ကပြောပါရယ်စင်ကူးမြို့နယ်မှာဒီကနေ့မနက်ပိုင်းစစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုကြောင့်အရသာ3ဦးသေဆုံးတယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တို့ကလည်းပြောပါရယ်ဒါအပြင်မွန်လွယ်ပိုင်းလေကြောင်းပစ်ခတ်မှုကြောင့်အရသာ12ဦးထက်မနည်းထိခိုက်မှုရှိတယ်လို့သတင်းရရှိထားပေမဲ့မြစည်းမအနေနဲ့အသေးစိတ်ကိုတော့တည်ပြုနေဆဲဖြစ်ပါရယ်စင်ကူးမြို့နယ်မှာလက်ရှိမှာတော့မြို့မရဲစခန်းတစ်ခုသာကျန်ရှိတော့ပြီးကျန်စခန်းတွေကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ထားပြီးဖြစ်တယ်လို့ကာကွယ်ရေးတပ်ဖွဲ့ဝင်တို့ကလည်းပြောပါရယ်မန္တလေး PDF ကဇွန်လ25ရက်နေ့ကနေဇွန်လ2ရက်နေ့အထိမတရာမြို့နယ်အတွင်းစစ်စီရေးတွေမှာလည်းအင်ဂျင်မြိုင်13014လေးချောင်းရံကာကွယ်ရေးတပ်ဆယ်တော်တပ်ပန်းတလဲတောင်တပ်ရေဆိုတောင်တပ်နေကြောတောင်တပ်ရွှေပထိုးတပ်ကြောက်ကလုတ်တက်နဲ့အယ်ဖာဘီလက်မြေဆက်ယုံရဲ့စုမှုကုန်ဖြစ်တဲ့မြင်းနီတောင်တစခန်းတွေကိုတင်ပါရရှိထားပါတယ်။လက်ရှိမှာတော့စင်ကူးမြို့မှာစကောင်စီရဲ့စခန်း6ခုကိုထပ်မံတင်ပါထားပြီးဖြစ်ပါတယ်။မတရာနဲ့စင်ကူးမြို့နယ်ကမန္တလေးမြို့ကလမ်းမိုင်းမှာတည်ရှိတာဖြစ်ပါတယ်။စင်ကူးမြို့နယ်အတွင်းမှာရှိတဲ့တပ်မတ်ထားတဲ့စစ်ရေးပြင်မှတ်တွေကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိတယ်လို့မန္တလေး PDF ကထုတ်ပြန်ထားပါတယ်။ MDY PDF အနေနဲ့10နှစ်ဆက်ကွန်စစ်စင်ရေးအပိုင်းနှစ်နဲ့အတူနောက်ကျိုးမိုးကုတ်ကြောင်းမဲနဲ့မတရာစစ်မျက်နှာတွေမှာစစ်စင်ရေးတွေပေါ်ဆောင်လျက်ရှိတယ်လို့ဇူလိုင်လ2ရက်နေ့ကထုတ်ပြန်ထားပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းကစစ်ကောင်စီရဲ့အရှိမြောက်တိုင်းစစ်ဌာနချုပ်တရှိရာလာရှိုးမြို့မှာဇူလိုင်လ3ရက်မနက်ပိုင်းကစတင်ပြီးမြို့နယ်အနီးတစ်ဝိုက်တိုက်ပွဲပြင်းထန်နေကအရသာပြည်သူတွေနေထိုင်ရာရပ်ကွက်တွေအတွင်းလက်နက်ကြီးကြောက်ပောက်ကွဲတာကြောင့်ဒေသခံပြည်သူ9ဦးသေဆုံးကြောင်းဒေသခံတွေထံကသိရရှိပါတယ်။လာရှိုးမြို့ရက်ကွက်တာယာလမ်းမှာရှိတဲ့နေအိမ်တစ်လုံးပေါ်ကိုဇူလိုင်လ3ရက်မနက်9နာရီလောက်ကလက်နက်ကြီးကြောက်ပောက်ကွဲတာကြောင့်နေအိမ်တွင်းမှာရှိတဲ့မိသားစုဝင်6ဦးသေဆုံးကြောင်းလာရှိုးဒေသခံတူကပြောပါတယ်။ဒီဖြစ်စဉ်အတွင်းသေဆုံးသူ6ဦးရဲ့အချက်လက်တွေကိုသိရှိနိုင်ဖို့မြစီမာကဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်လို့စစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြောက်ပောက်ကွဲတာကြောင့်အရသာ6ဦးသေဆုံးရတယ်လို့တောင်မျိုးသားလွမြောက်ရေးတပ်မတော် TNL ကဒီကနေ့မနက် 7:50 လောက်မှာသတင်းထုတ်ပြန်ပါတယ်။
တောင်မျိုးသမီးအဖွဲ့အစည်း TWO ကလည်းစစ်ကောင်စီတပ်နဲ့တော်လိုင်းမဟာမိတ်တပ်တွေကြားဖြစ်ပွားနေတဲ့လာရှိုးတိုက်ပွဲအတွင်းလက်နက်ကြီးကျရောက်ပေါက်ကွဲတာကြောင့်အရဲသား6ဦးသေဆုံးကြောင်းထုတ်ပြန်ထားပါတယ်။စစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်ပြောဆိုထားတာမရှိသေးပါဘူး။မြစည်းမအနေနဲ့လည်းဘဲအဖွဲ့ကပြစ်ခတ်တဲ့လက်နက်ကြီးဖြစ်တယ်ဆိုတာတိကျအတည်ပြုနိုင်တာမရှိသေးပါဘူး။ဒါပြင်လာရှိုးမြို့အရှိတောင်ဘက်မှာရှိတဲ့နတ်ပေါင်ကြီးရွာမှာလဲဇူလိုင်လ2ရက်ည7နာရီလောက်ကစတင်ကတိုက်ပွဲပြင်းထန်ခဲ့ပြီးတဲ့နောက်ဇူလိုင်လ3ရက်မနက်8နာရီလောက်မှာတော့ကြီးရွာအတွင်းလက်နက်ကြီးကျရောက်ပေါက်ကွဲပြီးနတ်ပေါင်ဒေသခံအမျိုးသမီးတူတေဆုံးကအမျိုးသားတူထိခိုက်ဒဏ်ရာရရှိကြောင်းသိရပါတယ်စစ်ကောင်စီရဲ့အရှိမြောက်တိုင်းစစ်ထဏာချုပ်တည်ရှိရာလာရှိုးမြို့မှာရှိတဲ့မိုင်းတင်းရွာနန့်ပောင်ရွာနဲ့မြို့ရှောင်လန်းတွေမှာတိုက်ပွဲတွေဖြစ်ပွားနေတာဖြစ်တယ်လို့လာရှိုးဒေတာကန်တွေကပြောပါတယ်တိုက်ပွဲကမြို့ပတ်လည်မှာမြို့ကိုဝန်းရံကဖြစ်ပွားနေပြီးမြို့တွင်းမှာတော့တိုက်ပွဲဖြစ်ပွားတာမရှိသေးပေမဲ့လက်နက်ကြီးရှော့တိုက်တုံးကြောက်ပောက်ကွဲမှုတွေရှိနေတယ်လို့သိရပါတယ်လာရှိုးဒေတာကန်တွေရဲ့ပြောဆိုချက်အရလာရှိုးမှာဖြစ်ပွားနေတဲ့တိုက်ပွဲမှာမြမအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MMDA နဲ့မဟာမိတ်ပူးပေါင်းတပ်တွေကစစ်ကောင်စီတပ်နဲ့တိုက်ပွဲဖြစ်ပွားနေတာလို့သိရပါတယ်။ဒါကြောင့်တိုက်ပွဲအခြေအနေတွေကိုသိရှိမေးမြန်းနိုင်ဖို့မြစီမာက MMDA ပြောခွင့်ရသူလီကြာဝင်းထံဆက်သွယ်နေစေဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာပြီးခဲ့တဲ့ဇွန်လ25ရက်နေ့ကစတင်လို့2029စစ်စင်ရေးအပိုင်းနှစ်အဖြစ်တိုက်ပွဲတွေပြန်လည်ဖြစ်ပွားလာတာဖြစ်ပါတယ်ခင်ဗျာ။တနင်္လာနေ့တိုင်းတဝဲခရိုင်မှာဂျွန်လာအတွင်းတော်လိုင်းရေးတပ်ဖွဲ့တွေရဲ့တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဘက်ကဗိုလ်မှူးအဆင့်ပါဝင်48ဦးသေဆုံးခဲ့တယ်လို့ဒေါနာစင်ကြောင်ထံကသိရပါဗျ။ဂျွန်လာ9ရက်နေ့မှာတဝဲခရိုင်ရေပြူမြွနဲ့တာယာမွန်ကျေးရွာအနီးမနက်10နာရီလောက်အချိန်ကနေမိုးလွဲ2နာရီခွဲလောက်အထိစစ်ကောင်စီတပ်နဲ့တော်လိုင်းမှာမိပူပေါင်းတပ်ဖွဲ့တွေထိတွေ့တိုက်ပွဲပြင်းထန်ဖြစ်ပွားခဲ့ကဗိုလ်တအုပ်ပါဝင်9ဦးသေဆုံးပြီးတော့6ဦးကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။ရေပြူမြို့နယ်ရာဘူးကျေးရွာအတွင်းဂျွန်လ17ရက်နေ့မှာစစ်ကောင်စီတပ်တွေရောက်ရှိနေတဲ့ချိန်တော်လိုင်းမှာမိပူပေါင်းတပ်ဖွဲ့တွေကမွန်လွဲ2နာရီလောက်မှာဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်တမူးဆင့်ရှိသူခလာယာ203ကဗိုလ်မှူးတန်းထီအောင်နဲ့ရဲဘော်3ဦးသေဆုံးခဲ့ပါတယ်။ဂျွန်လ19ရက်နေ့မှာတော့ရေပြူမြို့နယ်မြောက်ချောကျေးရွာအနီးမနက်9နာရီ54မိနစ်အချိန်ကနေမွန်လွဲ3နာရီအချိန်ထိစစ်ကောင်စီတပ်နဲ့တော်လိုင်းမှာမိပူပေါင်းတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားခဲ့ရာစစ်ကောင်စီဘက်ကဗိုလ်ကြီးအဆင့်ရှိသူပါဝင်38ဦးသေဆုံးပြီးအများပြားထိခိုက်ဒဏ်ရာရရှိခဲ့ကစစ်ကောင်စီထံကနေပဲ MA2 တလက်သိမ်းယူနိုင်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတိတွေ့တိုက်ပွဲမှာစစ်ကောင်စီတပ်ဘက်က122မမ81မမလက်နက်ကြီးတို့နဲ့အကြိမ်မှများစွာပစ်ခတ်ခဲ့ကလေးချောင်းပစ်ကိုတိုက်လျင် KAW နဲ့လေးချိန်ပုံကျဲတိုက်ခိုက်ခဲ့လို့လည်းသိရပါဗျ။အဲ့ဒီတိုက်ပွဲမှာပဲတော်လိုင်းတပ်ဖွဲ့ဝင်ဘက်က၄ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်းသိရပါဗျ။ဒီတိုက်ပွဲတွေအတွက်မှာစစ်ကောင်စီတပ်ဘက်ကလက်နက်ကြီးပစ်ခတ်မှုကြောင့်တာယာမွန်ကျေးရွာမှာရှိတဲ့နေအိမ်တစ်လုံးထိခိုက်ပျက်စီးကကလေးငယ်2ဦးပါဝင်မိသားစုဝင်4ဦးသေဆုံးခဲ့ပါတယ်။ဒါ့အပြင်မြောက်ချောကျေးရွာရဲ့ကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်အသက်အရွယ်ကြီးရင်သူအမျိုးသမီးတို့သွေးလန့်သေးဆုံးပြီးတော့နေအိမ်40လောက်လည်းမိရှုပျက်စီးခံရတယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲတွေကိုတော်လိုင်းမာမေပူပေါင်းတပ်ဖွဲ့တွေဖြစ်တဲ့ပြည်သူ့ကာကွယ်ရေးတပ်မတော်ဒေါနာစစ်ကြောင့်မွန်ပြည်တော်လိုင်းရေးတပ်မြန်မာနိုင်ငံလုံးဆိုင်ရာအကြောင်းသားတပ်မတော်တနင်္လာနေ့တရင်နဲ့ရေး Air Force အပါအဝင်ဒေါ်လိန်ပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်ခဲ့တာဖြစ်ပါတယ်ရှင်မိုးတက်ထန်ပြီးအေယာဝတီမြေကြီးကြီးမှုကြောင့်ရေပြီးကြုံခဲ့တဲ့မြကြီးနားမြို့မှာရေပြန်ကျသွားပြီဖြစ်ပေမဲ့လျှက်စစ်မီပြတ်တောက်နေပြီး73စီပြက်လက်မှုပြဿနာရင်ဆိုင်နေရတယ်လို့ဒေသခံတွေနဲ့လူမှုကွန်ရက်အသင်းတွေစီကတီးအပါရယ်မြကြီးနားမြို့မှာဇွန်လ1ရက်နေ့ကစတင်ပြီးရေကြီးရေရှမ်းမှုကြောင့်မြင်းနေပိုင်းရက်ကွက်အားလုံးရေနစ်မြုပ်ခဲ့ကဒေသခံထောင်နဲ့ချီရေပေးကြုံတွေ့ခဲ့ပါတယ်ဇွန်လ2ရက်မနက်ပိုင်းကစလို့ရက်ကွက်အချို့ရေပြန်ကျပြီးဒီကနေ့ဇူလိုင်လ3ရက်နေ့မှာတော့နေရာအများစုရေကြီးနှင်းမြှုပ်မှုမရှိတော့ကြောင်း Rescue Cedar Pool လူမှုကွန်ရက်အတင်းတာဝန်ရှိသူကမျက်စိမှောက်ကိုပြောပါလိမ့်။မိတော့လုံးဝမရသေးဘူး73စီကဝယ်လို့ကိုမရတော့ဘူးသုံးဖို့အတွက်ဆိုမိုးညင်းတို့မိုးကောင်းတို့ဘက်ကိုပြန်မာနေရတယ်လို့မြကြီးနားဒေသခံတူကပြောပါလိမ့်။ပြီးခဲ့တဲ့လပိုင်းကစတင်ပြီးကချင်ပြည်နယ်အဝင်ဂိတ်နန်းစီအောင်ဂိတ်မှာစီပေါစာကားတွေကိုစစ်တပ်ကဖြတ်တန်းခွင့်မပြုတာအပြင်တိုက်ပွဲတွေကြောင့်မြကြီးနားမြို့မှာ73စီပြက်လက်မှုနဲ့ဈေးနှုန်းမြင့်တက်တာတွေကြုံတွေ့နေရတာဖြစ်ပါတယ်။
လက်ရှိမြကြီးနားမြို့ရေကြီးမှုကြုံတွေ့ပြီးတဲ့နောက်မှာတော့မြို့ပေါ်မှာ73စီပြက်လက်တဲ့အထိဖြစ်လာခဲ့ပြီးမနေ့ကဇူလိုင်လ2ရက်နေ့ပေါက်ဈေးအရဓာတ်ဆီ1လီတာကို9500ကျပ်အထိရှိနေတယ်လို့မြို့ကန်တွေကပြောပါတယ်။ရေပေးကြုံနေတဲ့အချိန်မှာလည်းကဲဈေးအသင်းတွေရဲ့ဆက်လေတွေမှာသုံးဖို့73စီလိုသလောက်ဝယ်ယူမရတာဈေးနှုန်းမြင့်တက်တာတွေကြောင့်အခက်အခဲကြုံတွေ့ခဲ့ရတယ်လို့သိရပါတယ်။လျက်စင်မီနဲ့73စီမရရှိပါကဒေတာတွင်လမ်းမဆက်ွယ်ရေးအပါအဝင်အခက်ခဲမျိုးစုံပိုကြီးမားလာနိုင်တယ်လို့လည်းဒေတာကန်တွေကပြောပါတယ်။မြကြီးနားမြို့မှာဖုန်းလိုင်းအားလုံးပြန်လည်ရရှိနေပြီဖြစ်ပြီးရေဝင်ရောက်မှုကြောင့်ခီးစင်တွေဆိုင်းငံ့ထားတဲ့မြကြီးနားလေစိတ်ဟာဒီကနေ့ဇူလိုင်လ3ရက်နေ့မနက်ပိုင်းမှာလေရင်တစင်းစတင်ပြန်တန်းထွက်ခွာသွားတာကိုတွေ့ရကြောင်းဒေတာကန်တွေကပြောပါတယ်။လက်တလောရေပြန်ကျသွားပေမဲ့လည်းကချင်ပြည်နယ်မှာမိုးဆက်လက်ရွာသွန်းနိုင်ကြောင်းအမျိုးသားညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာန MOHADM ကအတည်ပြုထားပါတယ်ခင်ဗျာ။မြို့သားညညရေးဆိုရာ NUG ရဲ့ရန်ကုန်တိုင်းစစ်ဌာနလက်အောက်မှာဒုတိယတရင်တဲ့တခုကိုထပ်တိုးဖွဲ့စည်းလိုက်တယ်လို့ NUG ကာကွယ်ဝန်ကြီးဌာနကထုတ်ပြန်ပါတယ်။ပထမဆုံးတရင်ကိုပြည်ခဲ့တဲ့2023ခုနှစ်ဇွန်လကဖွဲ့စည်းထားခဲ့တာဖြစ်ပြီးတနည်းပြချိန်မှာပဲတရင်နှစ်ကိုထပ်မံဖွဲ့စည်းလိုက်တာဖြစ်ပါတယ်။တရင်တကို513တရင်တက်ကိုတရင်5732လို့နမည်ပေးထားပြီးအခုထပ်မံဖွဲ့စည်းလိုက်တဲ့တရင်နှစ်ကိုတော့5732လို့နမည်ပေးထားတာဖြစ်ပါတယ်။ဒီတရင်ကစစ်စင်ရင်နဲ့မြေအသီးသီးမှာမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေနဲ့အတူတိုက်ပွဲတွေဆင်ဆက်မပြတ်ဖော်ဆောင်နေပြီးစစ်ကောင်စီကိုအမြင့်ဖြတ်ချေမှုန်းတော့မှာဖြစ်တယ်လို့လည်း NUG ကပြောဆိုထားပါတယ်။ NUG ကာကွယ်ဝင်ကြီးဌာနက2021ခုနှစ်မေလ5ရက်နေ့မှာပြည်သူ့ကာကွယ်ရေးတပ်မတော် PDF ကိုစတင်ဖွဲ့စည်းခဲ့ပြီးစစ်ကောင်စီအပြည်တိုင်အမြင့်ဖြတ်ချေမှုန်းရေးအတွက်နိုင်ငံတော်မှစစ်ဒေသနယ်မြေတွေတရင်တပ်ဖွဲ့တွေဖွဲ့စည်းထားတယ်လို့လည်းဆိုပါရယ် PDF တွေနဲ့မဟာမိတ်တွေပါဝင်တဲ့ရှမ်းမန်စစ်စည်ရေးကလည်းမန္တလေးတိုင်းကိုထိုးဖောက်ဝင်ရောက်ဖို့အတွက်စတင်နေပြီဖြစ်တယ်လို့ NUG ကာကွယ်ဝင်ကြီးဌာနကဇွန်လ28ရက်နေ့မှာသတင်းထုတ်ပြန်ထားပါရယ်ရှင်စကိုင်းတိုင်းကကျင်းနီနဲ့တစ်လုံးတွေတည်လာတဲ့ဖလက်ရေရင်တွေကိုတိုက်ခိုက်ရေးရဟတ်ရင်နဲ့စစ်ရေရင်လုံခြုံရေးယူပြီးချင်းတွင်းမြစ်ကြောင်းအတိုင်းစစ်ကောင်စီကတည်ယူနေကြောင်းစလင်းကြီးမျိုးမှတော်လိုင်းအင်အားစုတွေကပြောပါတယ်။စကိုင်းတိုင်းစလင်းကြီးမျိုးမှရှိတဲ့ဝမ်ပေါင်ကျင်းနီစီမံကိန်းအတွင်းကနေတည်ဆောင်လာတဲ့ကျင်းနီတွေနဲ့အထက်ဘက်ကနေတည်လာတဲ့တစ်လုံးတွေကိုဖလက်ရေရင်6စီးနဲ့ချင်းတွင်းမြစ်ကြောင်းအတိုင်းစစ်ကောင်စီကတည်ယူရေးစ조사နေတာဖြစ်ပါတယ်။ဝမ်ပေါင်နဲ့ကက်လျက်ဇက်စိတ်မှာကျင်းနီတွေတင်ပြီးမင်းတောင်စိတ်ကမ်းမှာအထက်ကနေတည်လာတဲ့တစ်တွေလည်းတင်လာကြောင်းနဲ့လက်ရှိမှာတော့အောက်ကိုပြန်ဆုံနေတဲ့အချိန်ရဟတ်ရင်နဲ့လုံခြုံရေးယူပေးနေတာဖြစ်ကြောင်းဆလင်းကြီးမျိုးကအညာပြထိုင်းတော်လေးမြအဖွဲ့ဝင်တူကပြောပါရယ်ရေရင်တွေဟာဇူလိုင်လ3ရက်မနက် 7:45 မိနစ်အချိန်လောက်မှာရေစကြိုမြို့နယ်စင်ပြူရှင်တရားအနီးကိုရောက်ရှိနေပြီးမန္တလေးမြို့ဂေါဝန်စိတ်ကိုဥတီသွားနေကြောင်းဒေသခံတွေကပြောပါရယ်စစ်တင်မော3စီရောတိုက်ခိုက်ရေးဟဲ့ရင်မှာတောက်လျှောက်ကပ်ပါလာတယ်လို့ရေစကြိုမျိုးကကာကွယ်ရေးဘော်တူကပြောပါတယ်ဒီရေရင်တွေဟာပြီးခဲ့တဲ့ဇွန်လဇန်းကမန္တလေးခေါဝန်စိတ်ကဆန်တက်လာပြီးအခုကတော့ကျင်းနီတွေနဲ့တစ်လုံးတွေတည်ဆောင်ကပြန်လည်ဆုံဆင်းလာတာဖြစ်ပါတယ်စစ်ကောင်စီကလေကြောင်းရောစစ်တင်မောဘော်ကနေပါရန်တမ်းပစ်ခတ်မှာဆိုတာကြောင့်မြေကြောင်းတစ်ချောင်းမှာရှိတဲ့ကြေးရွာအချို့ကပြည်သူတွေယာယီတိမ်းရှောင်ခဲ့ရတယ်လို့ဒေသခံတွေစီကသိရပါတယ်ခင်ဗျာနောက်ဆုံးရပြည်ရင်းသတင်းတွေကိုနားဆင်ကြကြတာဖြစ်ပါတယ်ဆက်လက်ပြီးတော့ဒီကနေ့ရဲ့ထိတ်တန့်ရောက်နိုင်ငံတကာသတင်းတွေကိုထုတ်လွှင့်သွားမှာပါဖိလစ်ပိုင်နဲ့တရုတ်ဟာတောင်တရုတ်ပင်လယ်မှာတင်းမာမှုတွေကိုရှော့ချဖို့ဇူလိုင်လ2ရက်မှာသဘောတူညီလိုက်ကြတယ်လို့ဖိလစ်ပိုင်ကပြောပါရယ်ပြီးခဲ့တဲ့လတုန်းကအငင်းပွားရှေ့ပြည်မှာပြင်းထန်တဲ့ထိတ်တိုက်တွေပဋိပက္ခဖြစ်စဉ်တစ်ခုဖြစ်ပြီးတဲ့နောက်နှစ်နိုင်ငံကြားအခုလိုသဘောတူညီမှုရတာဖြစ်ပါရယ်ဖိလစ်ပိုင်နဲ့တရုတ်ဟာအပြင်းအထန်ရှင်ပြိုင်မှုတွေရှိတဲ့ရေလမ်းကြောင်းမှာပင်လယ်ရေကြောင်းဆိုင်ရာပိုင်နက်အငင်းပွားမှုတွေနဲ့ပတ်သက်တဲ့ရှေ့လျရတဲ့တမိုင်းကြောင်းတစ်ခုရှိတယ်ဆိုပေမယ့်ပြီးခဲ့တဲ့လဖြစ်စဉ်ကတော့အရှိန်မြင့်တက်နေတဲ့ထိတ်တိုက်တွေ့မှုတွေထဲမှာအပြင်းထန်ဆုံးဖြစ်ခဲ့ပါတယ်ပြီးခဲ့တဲ့ဇွန်လ18ရက်က Second Thomas တောင်ခုံစီ Topport Mission တခုတွားတဲ့ဖိလစ်ပိုင်ရေတပ်သင်္ဘော3စင်းကိုဓာရီဒုတ်တွေနဲ့ပစိန်ကန်ဆောင်ထားတဲ့တရုတ်ကမ်းခြေဆောင်တပ်သားတွေကဝိုင်းရံပြီးသင်္ဘောတွေပေါ်တက်ခဲ့ပါတယ်။အဲဒီပဋိပက္ခမှာဖိလစ်ပိုင်စစ်သားတယောက်လက်ချောင်းတစ်ချောင်းပြတ်ခဲ့တယ်လို့ဖြစ်စမှာတရုတ်ကမ်းခြေဆောင်တပ်ဖွဲ့ဟာတနက်တွေလူယူပြီးတမော၃၀နဲ့ရေချောင်းတွာလာမှုနဲ့ဆက်သွယ်ရေးကိရိယာတွေကိုထိခိုက်ပျက်စီးအောင်လုပ်ခဲ့တယ်လို့ဖိလစ်ပိုင်ကဆွဆွဲပါတယ်။
Rio Bagaro, Truye Gantis out the way ha, professional sensor, choking, dinging, Nina Diane, Sawia Kerata, Pitta, Akai Map Yobi, Betty Paka, Pimu Adra, Philip by Apoguda, a Pipon Chagivari. Philip by ha, Second Thomas Duncan Iriane, Patalu, by San Tang Pioso Mugu, Pomo Kaima Sibodra, Duncan Nama, Tanguya Gusa, Gokuni Krega, Sit them all Tazingo, Dami, Tauta Yana Tabi, Tanji Tanide, Eri Sit them all Boma, Philip by Sita and Engego, Tata Tawari. Philip by Nangajai Wazi Tana, Latau Wazi, Teresa Lazarone, Deo Dunangajai Wazi, Chem Sham Tam Duha, Julana Nayeniga, Popularly, she be a beautiful sound, a sunny muri, low sound, kerelo, Philip by Nangajai Wazi Tanaga, sunny mu abe, topianze, the yamma, your worry. Tangone Patalo, Napas Loha, throw yet the borarigo, sunny gejari, Bido, throw yet the saya, the borarigo, Matikai Sibene, Demma Murigo, Shachabo, a deep you gejarilo, topianze, map your worry. Deoha, don't you be lady that the coolo nibago, by sign down Pioso Tabi, Eri Darima, Philip by a bowing, a shino asha nanga de chuye, by sign down, a bian sign Pioso Murigo, Lemakan Beta Tawari. Deo ye, by sign down Pioso Muha, Ubri Zaya, a chigan shimanibu, so be, nanga de ga konyo de kuga, some piacha tatawari. Don't you be lady, and you bought out dandy and ye, a shin bigger day, take that to Muri Dongale, Philip by Taupo, the Morine, a sound shall she in you go, the old Puriga, meet that by, sepat though, a say, Lizari, though me, take that to you, Munsa, take dairy, look here, Mari. John Lansakoni and he pissing her all, Majadi at the Maima, a gentle song, Picare, look, Philip by ye dead puto, Rai, Vincent, Tree, needed car, Julala Ney and Ima, drained out to go pure worry. The gay sago, Mimido Pata, Yosu Yarale, Suragaro, Mi Yerek, Belu, a Joe set Drigo, Ma, Mapisi, Jello Babelo, Trini, Dead Gut, Rind out Drigo, Piovari. A tigan apino, Thoroye, Losa, Jedriha, Drugging, Mame, and Yerigo, Nidesi Varelo, Duga, Piovari. နောက်ဆုံးရအနေနဲ့ငရကားသတင်းတွေကိုမှုကပြောပြပေးခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ပြည်တွင်းသတင်းပေးပို့ချက်တို့ကိုထုတ်လွှင့်သွားမှာပါနောက်ဆုံးရမြန်မာပြည်တွင်းစီးပွားရေးနဲ့ဆက်စပ်တဲ့သတင်းတွေကိုမြစီမဝိုင်တော်သူမဲ့ရွှေကြည်ကပေးပို့ထားတာဖြစ်ပါတယ်နားဆင်ကြပါရှင်စစ်ကောင်စီရဲ့စီးပွားရေးနဲ့ကုသံရောင်းဝယ်ရေးဝင်ကြီးဌာနစားသုံးစီတင်သွင်းတူလောင်ပြန်ပြူးခြင်းလုပ်ငန်
ာကာလာရဲ့စောင်းစီအခြေခံရည်ညွှန်းစည်းနှုန်းကိုတပိတ်သား7400ဖြစ်တယ်လို့သတ်မှတ်ထားပေမယ့်စောင်းစီစည်းနှုန်းပြင်ပပေါက်စီမှာတော့တပိတ်သားကို7000ကျော်သို့ရောက်ရှိခဲ့တာဖြစ်ပြီးအခုတပတ်တာမှာဇူလိုင်လ1ရက်နေ့ကနေဇူလိုင်လ9ရက်နေ့အထိရန်ကုန်အထိုင်းလက်ကားရည်ညွှန်းစည်းဟာတပိတ်သားကို9385ကျပ်ဖြစ်တယ်လို့စစ်ကောင်စီကထုတ်ပြန်ကြေညာထားတာဖြစ်ပါတယ်။ရည်ညွှန်းစည်းအတိုင်းရောင်းချပေးနေတဲ့စီကုံတဲ့လုပ်ငန်းရှင်အချို့ဟာလည်းရက်ကွက်တွေအတွင်းအနည်းငယ်သာရောင်းချပေးနေတာဖြစ်ပြီးပြီးခဲ့တဲ့လကနေစတင်ကစားသုံးစီဝယ်ယူရခက်ခဲလာတာဖြစ်တယ်လို့အဖမ်းအစည်းတွေပြင်းထန်နေပေမဲ့လည်းဈေးနှုန်းကျဆင်းသွားတာမရှိဘူးလို့သိရပါတယ်။ဒါအပြင်ပြည်ပကနေတင်သွင်းတဲ့စီးပွားရေးထိပ်တန်းကုမ္ပဏီတစ်ခုဖြစ်တဲ့အရာဟင်းသာကုမ္ပဏီအပါအဝင်ကုမ္ပဏီရှစ်ခုကိုလည်းပြပကနေစားသုံးစီတင်သွင်းရမှာမတမာမှုကျူးလွန်နေဆိုတဲ့အကြောင်းပြချက်နဲ့အမည်ပြအစီရင်သွင်းခံလိုက်ရတာပဲဖြစ်ပါတယ်။လက်တလောမှာပြည်တွင်းစားသုံးစီသုံးစွဲမှုရဲ့65ရာခိုင်နှုန်းလောက်အသုံးပြုနေတဲ့စားအုံးစီကဈေးကွက်မှာရှားပါးလာတဲ့အခြေအနေကိုစတင်ကြုံတွေ့နေရပြီးစားသုံးစီအပါအဝင်စံနဲ့အခြားကုန်ပစ္စည်းတွေလည်းရှားပါးလာကဈေးနှုန်းတွေလည်းမြင့်တက်နေတာဖြစ်ပါတယ်။ရွှေဥတော်လံအောင်မွဲခန့်ဆောင်းမကဏ္ဍကိုနားဆင်ကြရတာဖြစ်ပါတယ်ဆက်လက်ပြီးတော့အပတ်စဉ်ကဏ္ဍအနေနဲ့ရွှေဥခေါ်တန်အမှုပညာကဏ္ဍလှည့်ပါဒီအစီအစဉ်ကိုတော့ The Call ခေါ်တန် Online Magazine နဲ့အတူမြစီမရေဒီယိုတို့ကပူးပေါင်းအစီအစဉ်တင်ဆက်ထားတာဖြစ်ပါတယ်နားဆင်ကြပါရှင်
မင်္ဂလာပါခင်ဗျာမေဇီမသတင်းဌာနနဲ့ဒကောခေါ်တန်အွန်လိုင်းမဂ္ဂဇင်းတို့ပူးပေါင်းတင်ဆက်တဲ့ຫນွေဦးခေါ်တန်အမှုပညာကဏ္ဍအနေကြိုဆိုပါရယ်ဒီကနေ့အစီအစဉ်မှာကဗျာတပုတ်စောင်းမတပုတ်နဲ့ဇကပြေကဗျာတပုတ်တို့နားဆင်ဖို့ရွေးချယ်ထားပါရယ်အရင်ဆုံးနားဆင်ရမယ်ကိုရုထက်ပူကြီးမားနေလေးရှိသောပြဿနာများဆိုတဲ့ကဗျာကိုဂွေထက်မြက်ကရေးဖွဲ့ပြီး SWN ကခန်းစားရွတ်ဆိုထားပါရယ်ကနဝင်ဖြစ်သွားတဲ့စာပေလက်ရာတချို့ကိုရေးသားဖြစ်ခဲ့တဲ့စာရေးသူတချို့လည်းကိုအခုရင်ဆိုင်နေရတဲ့လူအဖွဲ့အစည်းမျိုးကိုသူတို့ရင်ဆိုင်ခဲ့ကြရတာပါမင်္ဂလာကိုကြုံဆုံးမြင်တွေ့ခဲ့ရတဲ့လူစားတွေနဲ့သူတို့လည်းကြုံဆုံးခဲ့ကြရတာပါမင်္ဂလာကိုခံစားရတယ်လို့သူတို့လည်းခံစားခဲ့ကြတချို့ကိုဝေဒနာကိုမမီပေမဲ့တချို့ကိုထပ်ပူနာခြင်းခံစားခဲ့ကြရပုံစာရွက်ဖြူပေါ်ကစလုံးနဲ့တွေလို့အတိုင်းသာကိုအတွေ့အကြုံထက်ပိုဆိုးရွားခဲ့ရတဲ့သူတို့အတွေ့အကြုံတွေကလည်းခေါက်ချိုးမှတ်ထားလို့အသားကျကျိုးနေတော့တဲ့စာရွက်သားလူအစကတော့ကို့အကြောင်းကိုသူတို့သိသွားပြီးရေးသားခဲ့ကြရရော့တလားပေါ်ဆိုဝေဆိုဝါကိုတို့ Twitter ခဲ့ရတဲ့ချက်ချင်းကိုတို့မျက်နှာချင်းဆိုင်ခဲ့ရတဲ့ရက်ဆက်မှုလဲနေတဲ့ကိုနှစ်ဘေးကဖျက်လျှောက်သွားတဲ့ဖုံတထောင်ထောင်ခြေလန်းတွေလဲပတ်ပြေးလွှားနေတဲ့ကားဘင်းတွေကွဲရှာနေတဲ့ကိုယ်လေကြောင့်တစ်လျှောက်တစီဆန်းဆန်းစီကြတွန်းထိုးသွားတဲ့မြေပေါ်တွန်ချလိုက်တဲ့ဒစိမ့်တယောက်ရဲ့ရေဘူးတွေကရေရီရေရီကိုရုဘာပြင်စီကမျက်ရည်တွေကို၆တွေ့သွားအောင်ပြူစားလိုက်တဲ့ဂလုံးတောင်မန်တွေကခတ်လိုက်တဲ့လေဘူးတွေကဘာပေါ်မှာပန်းတွေရောင်စုံဒါပေမဲ့မျိုးတူအုပ်စုတွေအုပ်စုလက်ကိုရုကနာကျင်မှုဖူးပွင့်လာခဲ့ရတဲ့အုပ်စုတွေကပန်းတွေလိုပဲထားလိုက်ပါတော့ဒါပေမဲ့လူဆိုတာပန်းမဟုတ်တဲ့အကြောင်းလေးတော့မမေ့မလျော့ဘူးပန်းတွေမှာခံစားမှုမရှိဘူးလို့ပြစ်ပြစ်ခါခါမဆွဆွဲရတော့ပါဘူးဝိဉ္ဇုံငှက်ကလေးရဲ့အရွယ်ကလိန်ပြန်ကြီးနဲ့ရှင်တော့တေးတေးလေးပဲပေါ့ငိန်နေတဲ့လေထုတွေဆက်ဆက်ခါကြံခဲ့ရတဲ့ပန်းလေးတွေပြီးတော့မီးလောင်ပြင်းတွေဘွေထက်မြက်ရေးဖွဲ့တဲ့ကိုရုထက်ပူကြီးမားနေလေးရှိသောပြဿနာများဆိုတဲ့ကဗျာကို SWN ခန်းစားရွတ်ဆိုထားတာနားဆင်ခဲ့ရတာပါအခုဆက်ပြီးစောင်းမတစ်ပုတ်ကိုထုတ်လွှင့်ပါမယ်စာရေးသူဘဘဝရဲ့လူလူနဲ့သူ့ကိုလွမ်းလို့ရေးတဲ့စာဆိုတဲ့စောင်းမကိုလင်းထက်ကရွတ်ဖတ်ထားပါတယ်နားဆင်ပါခင်ဗျာကျွန်တော်လွမ်းနေရတာသူတို့ရဲ့နှိတ်ချဆက်ဆံတတ်တဲ့ပညာစိတ်ဓာတ်ဆိုတာအသက်ရွယ်ရဂုံပါဝါရီကြီးတော်ညာသူတို့ဆက်ဆံရေးမှာဒီရွယ်ဂုံသရက်တွေကိုပေးချနိုင်တာဟောပါကိုညို့ကိုလွန်ခဲ့တဲ့6နှစ်ကစာပေဟောပြောပွဲတစ်ခုမှအကြောင်းပြုတည်ခဲ့တာ2019ကနေ2023ခုနှစ်ထိနေ့စဉ်ဒီပါလောက်တာချောင်းမာချောင်းကနေစာပေချောင်းပကြီးနိုင်ငံရေးလူမှုရေးကနေကိုရီးကိုရာအထိဆိုပါတော့ကျွန်တော်ကိုညီလေးညီဘိုးလို့ခေါ်တတ်တယ်ကျွန်တော်ကအကိုညိုးလို့ဆွေးနေမိတော့လေကျွန်တော်ကသူ့ပကြီးပစ္စည်းတချို့ဝယ်ပေးတတ်တယ်သူကပကြီးတွေဆွဲပို့ပေးတတ်တယ်ကျွန်တော်မောမနေ့စဉ်ဒီပါသူ့ပကြီးတွေတုံးတက်တယ်။ကိုဖေးစိုးအောင်ရဲ့ပကြီးတွေကိုဟိုဒီဒီမှာဝတ္ထုအစအဆုံး55ပုံတုံးပြတယ်။ကိုညို့ပုံတွေကတော့သူကျွန်တော်ကိုထာဝရနှုတ်ဆက်မထွက်ခွာမီတည်းရဲ့ဇွန်20ရက်နေ့အထိဆွဲပေးခဲ့တယ်။သူတည်းရဲ့စာတို့လေးရေးပို့တယ်။ညီလေးအကိုစီးကျိတ်ကုနေလို့ဘာပကြီးမှမချစ်ဖြစ်ဘူးတဲ့။နောက်တနေ့ရောင်နာကြီးတာချစ်ရမယ်တဲ့ဆရာဝန်ကပြောပါတယ်။ဗုဒ္ဓဟူးခန့်မှန်းဖုန်းအိမ်ပတ်အကုန်ထားခင်မှာညီဘိုဘိုမြစ်တာပဲယူဆောင်ရင်ဆိုင်တိုက်ပွဲဝင်မှာကျွန်တော်လဲစာတူလေးပြန်ပြီးပို့ပြီးတယ်။ဟာကြိုပြီးတော့ရောက်နေပြီအကိုညီမြစ်တာကတည်းကချိတ်ထားတယ်။သူကဒါကြောင့်ပူနေကြီးပါလားလို့အောင်းမိတာပိုလိစာမကြည့်မိလို့တောင်းမကြဘူးသူစေးစစ်ချက်မှာဘာမှယောဂပြရမတွေ့ကြောင်း16နှစ်ဇွန်ကစာဘိုရှိလာစမ်းလူကြုံရှိတယ်ပကြီးပစ္စည်းလေးဝယ်ပေးမလားဟုတ် okay စာဘိုပင်မမ်းပါဆိုလို့ကျွန်တော်လဲဝယ်ပေးနေကြပကြီးပစ္စည်းတွေတွားဝယ်တယ်မပေးပြခဲ့တဲ့ပကြီးပစ္စည်းလေးတွေရဲ့သူ့ပကြီးလေးတွေသူ့ရေးပြီးတိုင်းပို့နေကြဝတ္ထုတို့လေးတွေသိမ်းဆီးထားပါတယ်ဒီຢာတွေကိုနေဆတူဟာဆက်နွယ်နေတဲ့ဆက်ဆံရေးတွေမိတ္တာတရားတွေကဆက်ရှင်တန်စီတာပဲလို့ထင်တယ်ဒါဟာသူနဲ့ကျွန်တော်ကြားကဖောက်ဖျက်မိရတဲ့သာဝရအရှိတရားတွေလို့ယူဆမိတယ်တဘာဝတရားမှာဘယ်ຢာကပျောက်ွယ်ကောင်းယူလဲတိုင်းမန်စပိတ်တနည်းအားများမှာရှိနေစေပြန်ချားနေရစေလို့မယူမိတာဟုတ်လူလူဆိုတာကလူလူစာပေးတိုက်ပေါ့ဦးလာတော်မာကိုလူလူရှိကတက်ပြီးတီယိုတတီခေါ်ခဲ့ကြတယ်မဟုတ်လားဒါကိုဩဇာလို့မြင်တာဩဇာကပညာရည်ချင်းကိုညွန့်တာ
အနာဆိုတာကပညာရဲ့အလုံးစုံမဟုတ်ဘူး။ဩဇာနဲ့ကပ်ပါလာတဲ့အနာကိုကိုညူတို့လူတို့တော်မှာတို့ချိုးကြံတုံးနေဆိုတာအတုလုံးမထားတဲ့နေချဆက်ဆံကြီးကပေါ်လွင်နေတယ်။လောရက်ကပေါ်လွင်ပါတယ်။လင်မော်စီတလုံးလုံးနမေရတဲ့ကိုဆွေစာတပုတ်ကိုအမှတ်ရမိတယ်။ကိုဆွေကဒေါ်မစီကိုပြန်ရည်တာ။မှတ်မိတဲ့ကိုဆွေစာမှာကျွန်တော်တို့ထေရဝါဒစစ်စစ်မှာပရိနိဗ္ဗာန်ပြုပြီးဂျီဇက်ကမ်ဘတ်တူသဝေါ်ဆိုတာမျိုးရှိဘူးလို့ရေးလိုက်မိပါတယ်ပညာရည်ချင်းနှလုံးလာတဲ့တော်လိုနိုင်ငံကျော်စာရေးဆရာမကြီးကငါစီတကူကစာပြန်ရေးပါတယ်ကျွန်တော်ကတော့တငယ်ချင်းဥဒရလွင်မြင့်တန်းထီးဒုက္ခလီမော်စီတလုံးစာအုပ်အတွက်စီစဉ်တော်မှမန္တလေးကိုရောက်ပြီးတော်ကိုကံကံမြောက်ခရော့ခွေရပါတယ်ဆရာတော်တော်အသက်ထင်းရှားရှိနေတော့ရှ िख ိုးချင်းဤတရားဖြစ်သောတက်ကြီးဝါကြီးတယောက်ကိုကံသုံးပါအမှားစင်ကြယ်သွားအောင်ခရော့ပြီးနောက်ကိစ္စများများလူတို့ဘာမို့တောင်လေးလုံးပွဲများစီဘယ်တော့ခါမှမရောက်နိုင်ခဲ့ပါဘူးအခုလည်းအလင်းသင်းတော့မဂ္ဂဇင်းဆိုတာအများပြည်သူဖတ်ရှုလေ့လာဖို့ဒေါ်တော့စာတစ်စောင်ကိုဒီမဂ္ဂဇင်းစာမျက်နှာပေါ်မှာတင်ပြထားပါတယ်ကိုဆွေဒေါ်တော့စီရေးတဲ့စာဖတ်လိုက်ရလို့ဝမ်းသာတယ်ဦးကျော်လာအကြောင်းရေးတဲ့အခါသူစနီးအခုထိအသက်ထင်ရှားရှိသေးတဲ့အသက်62နှစ်ရွယ်ဒေါ်ရွှေကတယောက်ကြာဆုံးသွားတဲ့နေ့မှာပြောတဲ့စကားဆိုပြီးဒေါ်တော့ကိုပြောပြလို့လေးစားသမှုနဲ့ထည့်ရတာပါ။ဟိမွေနာဟာကဘာပေါ်မှာအကြီးကျယ်ဆုံးအမြင့်မားဆုံးတောင်ကြီးသူ့တောင်ကြီးမှာနိုင်ငံပေါင်းများစွာရှိတဲ့တောင်ကြီးဒီတောင်ကြီးနဲ့ပတ်သက်ပြီးတော့မရေမတွက်နိုင်အောင်များပြားတဲ့ပုံမြင်ယုံနံအဖြစ်ပြက်တွေရှိတဲ့တောင်ကြီးပါ။ပြီးတော့မာယနာနဲ့ထေရဝါဒအယူဆတွေခြားနားမှုတွေလည်းများများဆဆရှိတာမို့ဒီကိစ္စကိုတော်တော်ကအစဉ်စဉ်ကြားတဲ့တစင်စွန်ရေးထည့်လိုက်တာပါ။ဦးကျော်လာရဲ့ character လဲပေါ်စီတော့ဆိုပြီးဒတော်တို့ယုံကြည်လက်ခံထားတာနေတော့မတူပါဘူးဒတော်တို့ကထေရဝါဒတီယိုဗာရှင်ကိုမှတ်သားလက်ခံတာကိုဒီလိုစွန့်ပြီးမရေးထိုက်ဘူးလို့ကိုဆွေကြီးဆိုင်ရင်ဒတော်နောက်ကိုသတိထားပါမယ်ကျမ်းမာချမ်းသာပါစေကိုညူနဲ့လူတို့ကိုလမ်းမိနေတယ်စာရေးသူဘဘဝရဲ့လူတို့နဲ့သူ့ကိုလွမ်းလို့ရေးရစားဆိုတဲ့စောင်းမကိုလေးတက်ရုပ်ဖတ်ထားတာနားဆင်ခဲ့ရတာပါတကောခေါ်တဲ့ online magazine နဲ့မေဇီမသတင်းဌာနတို့ပူးပေါင်းတင်ဆက်တဲ့ရွေဦးခေါ်တဲ့အမှုပညာကဏ္ဍကိုဆက်လက်နားဆင်နေရတာဖြစ်ပါတယ်။အခုတကအလဲကြတယ်။အစဉ်ပြေလောက်တဲ့လက်ထံသူဟာမင်းမဟုတ်ခဲ့ရင်ဆိုတဲ့စကားပြေကြပါဦး။မောင်လေးကရေးခွဲပြီးမြင့်ထက်အောင်ကခံစားရွတ်ဆိုထားပါရယ်ခင်ဗျာ။အစဉ်ပြေလောက်တဲ့လက်ခံသူဟာမင်းမဟုတ်ခဲ့ရင်ကိုယ်ဝိုင်းမနေပဲဒဲ့တူပြောချလိုက်ဖို့ခင်ဗျာမှာတက်တီလေခုထက်နည်းနည်းပိုလိုတယ်အားကောင်းပြီးခြုံထက်နေတဲ့စာသားတချို့လေငုတ်ချလိုအပ်ပါလိမ့်မယ်တိုးများကြပြားမရေးတတ်ဆိုပြီးမောင်လေးအောင်ရေးသွားတာကြာညောင်းလာပြီခက်ကုံသွားပြီလို့လည်းမထင်လိုက်နဲ့တမိုင်းခစ်တွေမှာလေကြပြားတပုတ်ထဲမှာလို့ထတ်ကြော်တာတွေထတ်တူမဟုတ်တော့ထတ်ထတ်တွေ့ရထတ်ကနေလင်းပွင့်သွားစေချင်တာပါပဲ2021နှစ်စံပိုင်းလောက်ထိခင်မီနေစေအရေးသားတွေဟာလေအဲ့ဒီကြက်တီမဲ့မဲ့မြင်းကိုကြော်လိုက်တာနဲ့ခင်ကြီးအရေးသားတွေဖြစ်ချင်မှဖြစ်မယ်လို့လက်မခံနိုင်သေးရင်ဘယ်လောက်တစ္ဆန်စမ်းသပ်ခြင်းတည်းပဲပြော့ပြော့ကျွန်တော်ဖြင့်စိတ်ချလက်ချမယုံနိုင်ဘူးကြောက်လက်နဲ့တွေကတော့ဂွေမကြတော့ဘူးဆိုပြီးညှားချုံနေတိုင်းလေညာတယ်ရဲ့ဘေးမှာအမှုပညာစီတွေတသွေးသွေးနဲ့ဆိုရင်မတွေ့လာတော့ဘူးလူငယ်တဲ့နှစ်ပေါင်း2500ကျော်မှာတိတ်တထညားစွမ်းပြခဲ့တုန်းကညားတွေကညားအတက်အတွက်ညားတွေဖြစ်ပြီးငါတို့အခုအလိုအဆုံကရန်သူအတက်အတွက်ညားတွေဖြစ်နေတာနင်းဘာမှမတတ်နိုင်ပါဘူးကွာဂျပန်ခေတ်ကြီးတဲ့ကြပြားဆရာမင်းသူဝန်ကကွန်းချန်ကုန်းမှာဆစ်ဆောင်ရင်းမြမအပိဓာန်ကိုစပြီးပြုစုနေခဲ့တာမဟုတ်လားဆိုပြီးကြပြားဗန္ဒတာရကျန်တစ်ကိုဘေးကင်းတဲ့ကြောင်လေးတွေပေါင်ခတ်နေခြင်းတည်းဆိုရင်ဖြင့် proposal အရေးကောင်းတဲ့ကောင်လေးလက်ထဲခမည်းရဲ့ project ကြီးကိုအပ်ပေးဖို့ကျွန်တော်လေးစားစွာအကျိုးဆောင်လိုပါတယ်ခမည်းတို့နဲ့ကွဲလွဲခဲ့လေခမည်းတို့အတွက်ကျွန်တော်အသက်ပေးမှာပါပဲဆိုတဲ့ကြပြဆရာလေးကေဇဝင်းကတော့ဘုံကျော်ကဖျားနီလမ်းပေါ်ကနေပြန်တက်သွားတာကျွန်တော်မြင်လိုက်ရတဲ့ရုပ်တံဖြတ်စထဲမှာတော့မရှူမလှနဲ့ရင်နာစရာနဲ့အာနာစရာတွေဟာခေါင်းထဲကိုပြားသူတအုပ်ဝင်လာတဲ့အတိုင်းကျွန်တော်ကတော့ခွေးလဲတဟောင်းဟောင်းနီးလဲတလောင်လောင်လင်းတာတဝဲဝဲလေရင်ဘုံတွေတကြဲကြဲဆိုတဲ့အညာကရွာကလေးတွေကို
sketch ye kho twa bu loka na design a ye kaung ne ba ji jaw bu twa taung ban ji ya me ta sait kle chano sait twi a kin sat ni da bu lo na le pe ba no lu mai a lu shi di lu jaw ya ye bu ma lu ba bu a chain tan ne ka nga ru ku jo lon lon ma ma pa so de tu rui ha a lon a yin ne thwat la tat da ba be in le sit pwe rui ka a tat song song ya ji the diving ထိုးချလိုက်တဲ့သူတွေဟာပြန်မပေါ်လာရင်ဘယ်မှာကိုကျိုးများကြမှာလဲ။ဝါကွက်ခင်းနီလူရေပတ်ပမာတွေပါခင်းလို့ရင်းနှီးလိုက်ကြပါပြီ။တော်လန်ရေးပွဲစားတွေကပိုးဖြင့်ဇာပါးတွေကြားကနေရောင်းဝယ်ဖောက်ကားကြမယ်ဆိုလေဒါကပြင်းစရာကောင်းနေမလားလို့စားညက်တဲ့ဂျားဆက်ကလေးတွေလိုပဲ။နှွေဦးမြင့်ဝင်းတွေကမှိုင်းမုံလို့ပါကလားလို့တအမထင်စားလိုက်ပါနဲ့တိုးတွေဟာဘယ်တော့မှအကြအမြင်မရခဲ့ရှာဘူးချစ်စရာကောင်းတဲ့တိုးကလေးတွေရဲ့ပုံကိုပဲဂျူးကြီးမနာရှေဂရစ်မန်ကရေးခဲ့တယ်လို့မထင်နဲ့ဘာလင်ကပြတိုက်တဲ့ကမှတ်ညံဂျာကူကွက်လန်ဆိုတဲ့အခန်းတစ်ခုတည်းကျွေရွက်တွေဆိုတဲ့တံမဏိအဝိုင်းပြားတစ်တောင်းဟာသူထည့်ထားခဲ့တဲ့လူသားမျက်နှာတွေပေါ့မသေးခင်မှာကိုကိန်းနံပါတ်တွေဖြစ်သွားတဲ့အထိအမတ်တရုတ်ကိုခြွေဖြုတ်ခံရတဲ့ဂျူးတွေရဲ့မျက်နှာတွေစကိုင်းလူမြင်ထဲမှာတော့ပြာတွေကြွေကျနေတာမင်းပုံပြင်တွေယူမလားစာသားတွေယူမလားတရုတ်လူစိတ်ကူးရုပ်ပုံတွေကိုပဲမမက်ဆက်ဆက်ယူမလားငါကတော့စိတ်ရင်းတွေကိုရင်းအမြစ်အကြာဆုံးကနေဆွဲထုတ်လာခဲ့တာစာသားတွေအဖြစ်ကြော့ကြသွားမှာပဲလို့ဧကာမတန်တရားမဖြစ်ခဲ့ဘူးဒူးလောက်တဲမှာရင်လောက်ကြတယ်လေအစကတည်းကရှော့လိုက်မယ်ဆိုတာငါစိတ်ကူးထားခဲ့ရင်စူဆိုက်လုထားတဲ့ကြ བྱ ာထုတ်ကုန်တွေပဲတကုတ်ကုတ်ထုတ်ဖို့တန်နိုင်တဲ့လက်မှုပညာတွေဖြစ်နေမှာပေါ့လက်မှုပညာတွေဖြစ်ခဲ့ရင်တော့ငါရဲ့ခေါင်းပွားပြစ်တိုင်းတောင်ရုပ်တွေရဲ့အတွင်းပိုင်းဂျားကူထဲမှာငါဘာတွေလျှို့လျှို့ဝှက်ဝှက်ထည့်ပေးထားမှမင်းဘယ်လိုမှခံစားယုံကြည်မှုအလန်းမိနိုင်မှာမဟုတ်ဘူးပေါ့ကွာဒီတိုင်းတော်ယူလေးတွေကိုခွဲကြည့်ခြင်းစိတ်ပေါက်လာခဲ့ရင်ယေရှုပြု၏ညိုသိပ်ထိန်ချုပ်ပေးပါအဲ့ဒါကိုအင်းနီနာချင်းကလေးတယောက်ကသာဆင့်ကမ်းလိုက်သူနဲ့အဆင်ပြေပါလိမ့်မယ်မောင်လေးရေးဖွဲ့ပြီးမြင့်ထအောင်ခံစားရွဆိုထားတယ်အစဉ်ပြေလောက်တဲ့လက်ခံသူဟာမင်းမဟုတ်ခင်ဆိုတဲ့စကားပြေကပြားကိုနားဆင်ခဲ့ရတာပါမေဇီမသတင်းဌာနနဲ့ The Go ခေါ်တန်အွန်လိုင်းမဂ္ဂဇင်းတို့ပူးပေါင်းတင်ဆက်တဲ့ຫນွေဦးခေါ်တန်အမှုပညာကဏ္ဍကိုအပတ်စဉ်ဗုဒ္ဓဦးနေ့ညနေ6နာရီခွဲကနေည9နာရီခွဲထိထုတ်လွှင့်နေတယ်မေဇီမရေဒီယိုစီစဉ်မှာစောင့်မျှော်နားဆင်နိုင်ပါတယ်ဒီစီစဉ်နဲ့ပတ်သက်ပြီးသောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုလည်းကြိုဆိုပါတယ်မေဇီမရဲ့အီးမေးလ် tv@mezima.com ကိုစာရေးသားပေးပို့နိုင်တယ်လို့ The Go ခေါ်တန်အွန်လိုင်းမဂ္ဂဇင်းရဲ့ Facebook မှာလည်းမှတ်ချက်ပေးရေးသားနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မာတွေဆက်သွယ်မင်းမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျမတို့ရဲ့မြစီမရေဒီယိုဆောင်မာရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်သောတာရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါတယ်ရှင်မြစီမရေဒီယိုရဲ့ဒီကနေ့မနက်အတွက်စီစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ပေးကနေကင်ဝေးပြီးကိုစိတ်နှပါကြမ်းမာချမ်းသာပါစေလို့မြစီမရေဒီယိုဖွယ်သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်မြန်မာပြည်သူတွေနဲ့အတူရက်တီနေမယ်မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအားလုံးကြမ်းမာကြပါစေရှင်မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108FM Facebook Page မြစီမ News in Bamix Facebook Page နဲ့မြစီမ 108FM Podcast Store မှာနားဆင်နိုင်ပါပြီ။